เบยเยยๆมามาหลุไปละนี่ชินเลยส่วนยอเชิญเนี่ยญาติพี่ญาติหลานนี่รู้สึกคอลเลจเอ็นทีออกซิเดนต์เนี่ยอาจารย์ตะมูจีอาหารเนี่ยซะป้องเสร็จป่าวเลยฟิชเชอร์อะตึนดอซุมมาเวอเนลาปานุบิโอฟิชเชอร์ตะเน่ญะลงมันมันตอกป่ะตะมูทุจาดอตะบาวะเยอะลาตะซาฟิชเชอร์ซีฟอร์มเราเรียกโลเอ็นเลยโยชินกายีอ่ะส่วนดรอปเพบ่จังเราโหยังก็มา အဲ့နေရတခြားပွဲနဲ့တိုက်နေလို့လေအဲ့ဒါနဲ့ဟိုမကြည့်စံကားမလို့ပဲကြည့်ရတယ်အဲ့ဒီအဒီမှာစင်ကူမယုံနေတဲ့ဆိုတော့ကျွန်တော်လက်ကြည့်တာဟုတ်ကျွန်တော်နိုင်ငံရိုးရုပ်ရှင်တွေကိုကျွန်တော်ဒီနိုင်ငံသားမှာပြသခွင့်ရတာဆိုတော့ယေစုတင်တယ်ပေါ့နော်ပြောလဲပြောပါဟုတ်ပါဘယ်လိုမျိုးစရုပ်လဲဆိုတော့ကျွန်တော်ဖျက်မှန်ဇက်လန်းနေပေါ့ကျွန်တော်ပင်ကို original natural design ထားကလာနေတဲ့မှာကျွန်တော်ရိုက်မှာပေါ့အဲအချို့ driver ကြတော့လေအချို့ producer တွေကလည်းကျွန်တော်ကပင်ကို original natural design ထားကလာဆိုရိုက်ရှင်တာပေါ့နော် ဆို producer ကျွန်တော်ပုံစံကိုပြောင်းပြီးရိုက်ရှင်တာရှိရတယ်ကျွန်တော်အချိန်မှမင်းသမီးနာမည်ကြီးနဲ့မင်းသမီးနဲ့ကျွန်တော်မတူဘူးကျွန်တော်လူရှင်တဲ့ ကျွန်တော်ရိုက်တယ်ကျွန်တော်ရိုက်ကျွန်တော်နဲ့ရိုက်ချင်တယ်ဆိုပေမဲ့သူကအားအောင်မအောင်မအားရင်နောက်ထပ်တစ်ယောက်ပြောင်းလိုက်ရတယ်ဆိုတော့ဒီမင်းသမီးနဲ့ရိုက်ဖို့အစီအစဉ်ရလာတယ်ဒါပေမဲ့ကိုယ်တကယ်ရိုက်ရိုက်နေကြမှာသူကကားကြီးရိုက်ရိုက်ရေးလို့ခီးသွားတယ်ဘာညာအညာအဲ့ဆိုညာအောင်နောက်ထပ်တစ်ယောက်ရိုက်မှာဒီမင်းသမီးနဲ့ရိုက်မှာမဟုတ်ဘူးဒီမင်းသားနဲ့ရိုက်မှာမဟုတ်
ก็ตอนนี้นะบ่มาไม่ทุซ้ําบ่ป่ะจောက်บ่แกมราบ่จောက်เอออะไรบ่ยอปี่ตวินยาล่ะปี่ป่าล่ะปี่ตวินยอปี่ป่าบ่อ๋อปี่ป่าซะเนาะตอนเราบันเน็งโนอานูโนสตาร์โลนนี่แจ็คกี้ชานโนบ่อะไรบ่แจ็คลีโนบ่จ่องไจ้อ่ะอ๋อเจสมุนบ่ายนะสไตล์ดีไซน์ถ่ากะล่ะโหปี่ตวินยาเมนซ่าเลยตะชู่เมนซ่าเลยจ่องไจ้อะกะลงเลยเราบ่ฮู้บ่เนาะตอนเราไจ้ตินซ่าไจ้ไจ้เดี๋ยวเนาะกูจ่อเฮ้งโนบ่าละบ่กูจ่
ကျွန်တော်ကိုယ်တိုင်လည်းအရှင်ကားရိုက်တယ်ကျွန်တော်ကိုယ်တိုင်လည်းအရှင်ကားရိုက်တယ်ကျွန်တော်ကိုယ်တိုင်လည်းအရှင်ကားကိုရိုက်မှာဖြစ်လာအဲ့လေတနက်ပြခံနေမြန်မာပါတဲ့ဟာတွေပေါ့နော်အဲကျွန်တော်ရိုက်မဲ့ဇက်လန်တွေမှာဟိုပါဟိုပညာပေးပေါ့နော်ဘူးပြလည်းရသေးမယ်တကယ်ဖျက်မှန်ဇက်လန်တွေတော့ရိုက်မှာပေါ့နော်ဇက်လန်တွေဟုတ်အဲစီစောမစီစဉ်ရသေးဟိုရိုက်မလို့တော့ပြောတာကျွန်တော်လည်းက
ဲအဲကြောင့်ကျွန်တော်ကလည်းရုပ်ရှင်တကားရိုက်မှာတော့လာနေနှစ်နှစ်ရှိကြမှာလေအဲကြောင့်ကျွန်တော်လည်းရိုက်မလို့လာပြောတာတကယ်တကယ်ဟိုဘာမှကွန်ဖာမမပေးရသေးပါဘူးကျွန်တော်အဲဟိုတလားကျွန်တော်ပင်ကိုပဲပေါ့နော်ဒါပေမဲ့ကျွန်တော်အဲ့လိုမျိုးပြောဆိုတဲ့စတိုင်ဒီဇိုင်းထားတွေကကြာပြီဗျကြာပြီဆိုတာဘယ်လိုပြောမှာဟိုအနလော့ခ်ခဲ့တဲ့ကအနလော့ဆိုတာကျွန်တော်တို့ဟိုပါပေါ့ဟိုကက်ဆက်ခွေခဲ့တဲ့ကပပလီကဗျာပပလီကစူပါဆလုံးဟိုပါလေအက်စီဆလုံးဆိုနှစ်သိန်းခွဲသုံးသိန်းခဲ့လာကျွန်တော်စတိုင်အိုက်ခဲ့တဲ့ကကျွန်တော်ဟိုဖြစ်နေတာအခုမှသူတို့ကတည်းကမှာသူတို့မျက်စိထဲမှာမြင်ပြီးတော့သဘောရကြရယ်စတိုင်ဇိုင်းထားကလာနေလားဆိုကျွန်တော်အဲ့လိုဖြစ်တယ်ဘယ်လိုပြောမလဲကျွန်တော်ကဟိုကျွန်တော်လိုက်လွင့်နေဆိုတာကကျွန်တော်ပြစ်သက်တွေကိုကျွန်တော်ဟိုဘယ်လိုမှတည်တည်မြင်စေချင်တော့လေအပေါ်လို့ပြီးလိုက်နိုင်မှာကျွန်တော်ကဟိုပါပေါ့အခုဆိုရယ်ကျွန်တော်စင်ကာပူရောက်တယ်ကျွန်တော်သွားရလာတယ်ကျွန်တော်အကားပေါ်မှာကျွန်တော်ရိုက်ပြရလိုက်ပြသွားတယ်ကျွန်တော်စင်ကာပူနိုင်ငံဟိုရောက်ပြီလို့ရှိရယ်ရောက်ပြီတဲ့လူတော်မှာနေရာအနှံ့အောင်မရောက်ဘူးအကြောင်းမျိုးရောက်ပါအချိန်မရတာနဲ့ပြန်မှာဟို shopping center သွားရတယ်အဲ့ shopping center မှာအချိန်ကုန်မှာရတဲ့နေရာတိတ်မရောက်ပြလိုက်ဘူးကျွန်တော်လည်းမရောက်ပြလိုက်ဘူးအဲ့အဲ့လိုမျိုးတွေရှိတော့ဘူးသူးသားအနေနဲ့သူတို့မြင်သေးခြင်းလို့ရောက်လဲလူရောက်ဘူးလဲလူရှိလို့ရှိရင်လည်းအော်ဒါငါတို့ရောက်ခဲ့တဲ့နိုင်ငံပေါ့နော်အခုဆိုရင်ဘလို့ပြောင်းလဲသွားပြီပေါ့မရောက်ဘူးလဲနိုင်ငံမရောက်ဘူးလဲလူဆိုလို့ရှိရင်လည်းအော်သူတို့အနေနဲ့ဘူးသူးသားရတာပေါ့နော်အဲ့တော့ကျွန်တော်ရိုက်ပြတာဘလို့ခေါ်မလဲကျွန်တော်ပြောတာကကျွန်တော်ဝေဖန်လို့ရတယ်လာမမိုက်ရိုင်းတယ်သိလားကျွန်တော်လည်းဘလူးမှမမိုက်ရိုင်းကျွန်တော်ဘလူးမှလည်းကျွန်တော်ဆဲတာမဟုတ်ဘူးကျွန်တော်ဆဲတဲ့လူကိုကျွန်တော်ပြန်ဆဲမှာအဲ့တော့ဒီကောင်လေးကအချိန်မှာဘာမှအဆင်မရှိဘူး။ဒါပေမဲ့ကျွန်တော်လည်းဟိုကျွန်တော်ခံယူချက်ကကျွန်တော်ဘူးမှလည်းမနာလို့မရှိဘူး။ jealousy လည်းမရှိဘူး။ကျွန်တော်စောက်ကျင်လည်းမယုံ။မယုံလည်းမယုံမအောင်။ကိုယ့်လို့ကိုယ်လုံးနေတာ။ကြည့်မြင်မကြည့်နဲ့။ကျွန်တော်ဟိုကြည့်ပါဆိုပြီးတော့ကျွန်တော်ပြောတဲ့ခါမှကျွန်တော်မပါဘူး။ကြည့်ချင်ကြီးမကြည့်ချင်နဲ့ကိုကြည့်ချင်မှဖြစ်တာဗျ။အဲ့မမိုက်ရိုင်းနေပါ။အဲ့တလို့ရည်သေးမှာဓာတ်ပုံတင်လဲဆဲ။ဟိုလိုက်ပြတယ်ဆဲ။တချင်းတင်လဲဆဲဆိုတော့ကျွန်တော်အချိန်မှာကျွန်တော်မခံနိုင်ကြောက်တက်ပြောဘာမှဒီကောင်စောက်စင်မရှိတဲ့ကောင်လေ။ဒီလိုတော့မှကိုယ်ဆဲသေးတယ်ကိုယ်တဖန်ပြန်ဆဲတော့ဘာဖြစ်လဲ။ဟုတ်တယ်မလား။ကိုယ်လည်းမလားဒီမိုကရေစီခေတ်ရောက်နေပြီ။အာကျွန်တော်ဒါဖောက်ဖို့ပုံမလို့အပြင်မှာဆဲကျွန်တော်ကင်ထည့်လိုက်မှာမကောင်းဘူးလားကျွန်တော်အရှင်းမရင်တော့မြန်မာတပ်မတော်မှာကိုင်းနေစုံထားလာတော့စက်သားစိတ်တက်ပြောဗျာ
เออบ่อะยังเขาเข็นว่ารู้สิแกงะป้อรู้สอดอยู่รู้จนหนีไปได้เออว่าบ่บ่รู้บ่มาไม่ตีรู้สิจนเราลุซาไปดีไซน์มีรู้ซ่าเนี่ยปုံสันမျိုးจนเราอะลูไปจนหนีตัดตาไม่รู้อัพแฟนเนี่ยไม่รู้อัดไอ้อปูนี่จนช่องบ่เปียวจนอำนนี่ไปดิอ๋ออ๋อจนเราแฟนนี่ล่ะอ้าไปดาวเจซุดิมาแหละจนเราละชิมมาปริตติเลยจนปี้ซ่าน่ะจนเราฟ้องเปียวจนเรามาจนแท้ดาแหละบรูมาแหละเบฟ้องกุมเนี่ยมาสปอนเซอร์ยาดาละบ่กูบ่แค่ไปแล้วจองหล่นเนี่ยเอเปียกแข่งไปแล้วเฉิงไปเลยเปียอํานันไปว่าไงเนาะคอนเฟิร์มไปเลยอะไรอย่างมาอะไรบ่วะตรุด้วยจองเฉิงไปเลยอ้ายอาตรุแชปออกมาเลยจองเมสเซนเจอร์มาจองสกาเปลี่ยนเปียวเลยเปียวไม่รู้ด้วยตีเลยเปียเนาะจนเราเนี่ยพ่อปู่ปู่มาขึ้นไปแล้วพ่อปู่อเปลี่ยนบัดเนี่ยมาบรูมูปองเต็งสะสันเลยซะดาขึ้นเนี่ยตุ๊ดเลยลูกมาตีมาว่ะเกี่ยวกับบลูอลูทาร์ยูสิเป็นไงอ่ะจ้ะจังหวะดาปิงโกออริจินัลดีไซน์หมดจังหวะจะเป็นญัดเสียดีไซน์น่ะพี่อ่ะตัวยังจ้วนน่ะだแม้ตัวญัดขึ้นน่ะญัดลงไม่ออกจังหวะบลาวญัดทีตะคอกတော့ลงอ่ะอเปียงทูแหละทีคอกတော့อะหลอมไม่ทูนะดูบลูญัดจังหวะหญ่นญัดได้แต่ตัวญัดอ่ะญัดขึ้นน่ะตัวญัดลงไม่ออกจังหวะดีไซน์สไตล์ดีไซน์ถ้าไอเดียถ้าบ่กาล่าเดี๋ยวได้ชื่อโอเคโอเคโอเคดีๆ